มิงลาบาเช่ไอ้มาจอซานี่จ้าไอ้ยันซาลูกเอาเนอาลูจอนี่เลยมีอาวุธไปเจอมาเลยอาลูอลงจีงาลงโออคงความวิโดอาไว้เลยเดลีดาเลยปามะจัดตัวนี้ตัวอู่โกมาทุ่มมาปาเลยลีดาปามะเช่นโอเรโอสีเทปามะสีปูลาบิสุรานเนจัดตัวนี้ลีดาลีเดไอ้ยันเทจอปามะเช่นจัดตัวนี้เลยเนเนเลมวยลาบิสุรานเนสนุ่ยมาเลยเทปามะเช่นขณะเรามวยบิบิสุรานเนลีดาเลยอาลูลีเดเทไลปามะအရာသာအတွက်တော့စက်သားမှုလေးထည့်ပါမယ်။စားထည့်ပါမယ်ရှင်။တကြားအနည်းငယ်ထည့်ပါမယ်။တကြားတော့မကြိုက်ဘူးဆိုရင်မထည့်လို့လည်းရပါတယ်ရှင်။ရေမထည့်သေးဘဲနဲ့ဒီအရာသာလေးတွေအာလူတွေစိတ်ဝင်သွားအောင်လို့ခဏလောက်တော့မှုပြီးနေရပါမယ်ရှင်။ပြီးသွားပြီဆိုရင်တော့အာလူလေးတွေနူးသွားအောင်လို့ရေနှဲငယ်ထည့်ပြီးတော့အဖုံးလေးအုပ်ပြီးတော့တည်ထားလိုက်ပါတော့မယ်။เซมินิลาวเตราบีบีสุราเนอพงเล่ผ่นပြီးတော့မွေပေးလိုက်ပါမရှင်အနက်လင်းမွေသွားအောင်လို့ငရုတ်ကောင်းလေးအနည်းငယ်အုပ်လိုက်ပါမရှင်ပြီးတာနဲ့ကြက်ဥနှလုံးဖောက်ထည့်လိုက်ပါမယ်ကြက်ဥလေးတွေအဖက်လိုက်လေးရအောင်လို့ဖောက်ထည့်တဲ့ပြီးချင်းချက်ချင်းမမွေသေးဘဲနဲ့ခဏလေးထားလိုက်ပါမယ်ပြီးသွားပြီဆိုတော့မှခက်ဖွားဖွားလေးဟိုဘက်ဒီဘက်လှမ်းပြီးတော့မှုပြေးလိုက်ပါမရှင်ပြီးတာနဲ့ခဏလောက်အဖုံးလေးပြန်အုပ်ထားလိုက်ပါမယ်10မိနစ်လောက်အုပ်ထားပြီးပြီဆိုရင်တော့အားလုံးနှံ့အောင်မှုပြေးလို့ရပါပြီရှင်ဒီဟင်းလေးကငငယ်သေးရမမေကခဏခဏချက်ကျွေးတဲ့ဟင်းလေးမျိုးကျမတို့တအိမ်သားလုံးတော့အရင်ကိုကြိုက်ကြပါတယ်အခုဆိုရင်အာလူးလေးလည်းနူးသွားပါပြီ။အရသာအနေထားလေးလည်းကိုစိတ်ကြိုက်ဖြစ်သွားပြီဆိုရင်တော့မီးပိတ်လိုက်လို့ရပါပြီရှင်။အခုဆိုရင်အာဟာရလည်းဖြစ်အားလည်းရှိစေမယ်။အာလူးကြောပူပူနွဲ့နွဲ့လေးရသွားပါပြီရှင်။အရသာကလည်းချိုချိုဆိမ့်ဆိမ့်လေးမို့ကလေးရောလူကြီးပါအကြိုက်တွေမှာတည်ကြပါတယ်။အချိန်ကုန်လည်းတက်တာပြီးတော့ချက်ရလည်းအရန်လွယ်တယ်။ကြက်ဥနဲ့အာလူးလေးကြော်စားကြည့်ပါရှင်။အဆုံးထိကြည့်ပေးကြတဲ့တဦးတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲကျန်းမာချမ်းသာပြီးတော့ဘေးရန်ပေါင်းမှာကင်းဝေးကြပါစေရှင်။